အားလုံးပဲမြင်လာပါဒီနေ့တော့ကျွန်တော်တို့ဒီ DIY ဂိမ်းမှုဆိုင်လေးကိုလာပြီးတော့ဂိမ်းမှုလုပ်တဲ့ blog လေးရိုက်มาဖြစ်ပါတယ်အားလုံး live ပါကြည့်ရှုပေးကြပါဦးထွားလုံးလာဘူးလားဆိုတော့ဒီဘက်နေရအောင်မသိဘူးခုကဂိမ်းဆိုင်လိုက်ရှာတယ်ဒီဘက်မှာရှိတာမလို့ဒီဘက်ဆက်တော့ကြည့်လိုက်လမ်းလေးဆိုင်လေးရဒီနားမှာပုံစံနဲ့ချစ်စရာဒါလားမသိဘူး63ဆိုတော့အော်ဒီဆိုင်လေးထင်တယ်63ဟုတ်တယ်ဒီဆိုင်လေးဒါတော့ဒီမှာရောက်လာပြီကျွန်တော်ဒီလုံးဝတိမ်မှုဆိုင်လေးပါကိတ်လို့ဖို့အတွက်ဒီ apron လေးလာယူရပါဆက်ပါဒီပေါ်တော့ဟာလေးပဲယူတော့ဒီဟာလေးပဲယူတော့အဲ့တော့ဒီမှာသူတို့ပုံပြရတာပေါ့တုပ်လို့ရတဲ့ဟာလေးဒီဘက်ကကိတ်ကတရုတ်လိုပဲရဒီလိုဓာတ်မွေးလို့ဆိုကိတ်ဒီဟာကတော့တာရာမီဆူလို့ကိတ်တယ်ပစ္စည်းလေးပတ်ပြန်ယူတယ်ပြန်ကျား30 gram ရပြီဒီမှာ baking powder 3d cake flour cake flour 3 gram 30 gram ဒီရတော့ဒီမှာဝန်ထမ်းတွေတော့စောက်ဒီ iPad လေးပဲပေးရတယ်ကျွန်တော်အကုန်လုံးကိုယ်
သုံးတယ်ပဲနော်ဆရာဟောချက်ဝင်လို့လို့ရတယ်ဟုတ်တယ်လေချက်ဝင်ဖောင်းလို့ထည့်ပဲနော်ဒီ ready made ပေါ့ဟောကြောက်ပါတော့ဒါကြည့်ရင်ဘာလို့လဲမလဲပြောရရင်ဒါပြည့်တယ်နော်ဒါကြီးကျွန်တော်ထားတာဒါကတော့ကျွန်တော်ကြည့်ချိန်လေးချိန်ဟာလေးရောဒါဒီလိုမျိုးပြင်ပါရောဘေးကင်းပန်ဝမ်းပီးချက်အော်ဒီမှာဒီမှာဘေးကင်းပန်ကိုပန်ပန်လောဘလားတေဦးနော်အော်ဒီကင်းပန်ပြန်ဒီဘေးကင်းပန်ဘယ်လားတော့မို့ตื่นมาแล้วครับโมจ๋าเลยตู้ไปอยู่อ่ะไปนาวกาเบเกนปาฟรองฟรองฟรองตีบอลตีบอลตีบอลนี่รองไปป่ะตีมาดิเบเกนไปป่ะอ่ะอีอ่ะดีแล้วล่ะสิยังไม่ได้เอาไล่ชาเนี่ยทีมมามั้ยล่ะทีมมาคือดีเนาะนี่รองคัตเตอร์รองคัตเตอร์ไปขึ้นบันไลน์มาไลน์ครับแล้วเอาออกขึ้นมาบันไลน์ไม่เบเกนอ่ะนะครับทีมอะไรวะทีมโกโมทีมอะไรลาสุโมโกโอ้โหเจ้าอะแท้อ่ะดาซิกอินแฟนนี่ไม่รู้ซิมตังกว่าอ่ะเนี่ยซิอยู่อ่ะเนี่ยเชียร์อ่ะนะพูดเดี๋ยวนับดูเดี๋ยวเจอท่าแล้วนับดูได้ยังนับดูบาเลยมีสายยังไงเนาะใช่เอ็มเรียนนี่แท้ I never watched that video first. After learning how to control the timer and speed and stop to the next energy. Where is our hobby?
10ကကွာဘေးကင်းပါခင်ဗျာကြာရတယ်ဟိုကကျွန်တော်ဟိုအာဗန်အေရီယောက်တော့ဘယ်လိုဒီဒီရအောင်လားဒီဒီဒီခုလုံးမလားတရားကိုရတာမင်းရတယ်ပြီးတော့ press တာရရပြီခဲ့တာဟာရခဲ့အောင်ရမ်းပူအောင်ဟောမပူတော့ဘူးခဲ့အောင်အဆုံးပါပဲ10မိနစ်ထား stay you know to the oven right when they get the same name that stay it on the oven board ဟာရရဒါကခုကိုရပစ္စည်းတွေမုတ်တွေအတွက်ကိုကကိုနာမည်ရေးရမှာပေါ့ဒီလိုလို့ရှိရင်ဒီမှာဆေးရွားပြီးဆေးရေကောင်းတော့ဒါကြောင့်ဒီဘာတောက်ရှင်တောက်လို့ရတယ်ဒါရီရောကျတော့သူများရဲ့လူသားရဲ့ကိတ်ဟိုက cheese cake ကြီးဆိုနော်ချီရွားလေဒီဘာကြောင့်ကိတ်ဖို့ကနောက်ရဲ့တချမ်းပေါ့အဲ့ဟာတော့လုံးဖို့ໂຕແຮງຖ້າໄປຍໍປາຍາວ່າຫຼາ Thank you. Thank you. ຍາວ່າໂຫໂຫກະຖາມເອົາໄດ້ຊໍชีเจ้าเหรอชีอย่างไงพูดเลยวะကျားနဲ့နုံမဲ့ရောရဲဟာရဲ့
Stay 8 for 2 minutes. ชีสเสร็จดูแล้วเดี๋ยวมื้อละชีสตัวไปดิถ้าอู้จะจ้าเนี่ยโน่นๆเนี่ยบ่ถ้าแท้มั้ยเปล่าเลยสิเอาแต่1 นาทีถ้าลงอ่ะก็ใหญ่ก็ไม่เปล่าดิอย่างเดียวเรดี้ป่ะอะกูก็ดิมากาแฟลิควอร์เนี่ยกาแฟปองอ่ะ ก็ไปบ่าวอ่ะกูบ่าวอ่ะอ่ะสิเดี๋ยวเอาไอ้ชิ่งนั้นกาแฟปองนานะเฮ้ยตัดบ่าวบ่อีอ่ะดีเนี่ยเว้ยเลยอืมบ่ดีบ่ดีบ่ได้ล่ะบลูเลยกาแฟนะกาแฟปองนานะกาแฟเดี๋ยวเอาอะไรฮะลิควอร์ก็ตัวนี้กว่าเอาล่ะ เออเดี๋ยวต้องแล้วโอเคก็มีพอนะไปเนาะเองเนี่ยก็ดีเว้ยพี่เขาลงมาแชร์ไปกันกันเหรอกูว่าก็ดีสปอนวันพีซอ่ะ Round paper baking pan liner. Round paper liner. Okay, I got the foundation. Coffee. Coffee powder. Cheese. Coffee. Oh, coffee. Cheese. ดีอ่ะอยู่หมดแล้วอ่ะเพียงที่ชาติชาติหมดที่ชาติหมดแล้วอ๋อกว่าจะดีเก่งพอสร้างเป็นไทยเอาเหล่าอีกทีอ่ะโอเคโอเคโอเคได้อย่างนี้อ่ะ ตัวอภิปรายนะครับล่ะ เอาเหรอเฮาเก่งหมดอยู่ก็ว่าเนาะ
啊，冬天也完了。ဒါကတော့ထပ်ထပ်လိုက်တယ်ခုန step အတိုင်းပြန်လုပ်ပါကဲမို့လားမပန်းချေတော့တော်တော့ညာနော်ဖြူမရအောင်ဒီကတော့ကျွန်တော်ဒီ freezer ထဲမှာဆယ်မိထည့်လိုက်တာပေါ့ဒီတော့ဒါကျွန်တော်ရဲ့ကိတ်ပြင်အခုပကံနေပြန်ထပ်စီရမယ်ဒါတော့ခုဒီမှာ15မိနစ်အေးခံပြီးသွားပြီပေါ့ခုကိတ်ကိုယူလို့ရပြီကိတ်လေးယူလိုက်ပါတော့မယ်ဒီကအဲ့တော့ကိတ်လေးရတယ်ပြေးတယ်ပဲတော့ဒီမှာဒီမှာဒါတော့သူ့ကကာလာမရှိတဲ့ပေါ့ကာလာမရှိတဲ့ရပါပြီအဲ့နောက်ဆုံးအဆင့်ထုတ်ပိုးတဲ့အဆင့်ရပါတို့ထဲဒီလိုက်လာတော့ခုကိတ်လေးရပါပြီ